ဒီနေ့တော့မော်ရဲရမေစီကိုရောက်ခဲ့တယ်။မေစီဟိုရောက်ရင်တည့်တဲ့အချိန်အိတ်ကလေးတွေပဲကြည့်ကျင်တယ်။မေမေရဆိုရင်အိတ်တွေကိုအရန်ကြိုက်တယ်ဆိုတော့လေ။အဲ့တော့ပြီးတော့လေဟိုအိတ်ကလေးတွေလေဟို branded တွေမဟုတ်ဘူး။နာမည်ကြီးတစ်စိတ်တွေမဟုတ်ဘူး။ဒါပေမဲ့ဟိုဈေးချထားပြီးတော့အိတ်ကလေးတွေကအရန်တန်ပြီးတော့ချစ်စရာကောင်းလို့အိတ်ကလေးသုံးအိတ်ဝယ်ခဲ့တယ်။အဲ့တော့ဝယ်ခဲ့တဲ့အိတ်ကလေးတွေနဲ့ပတ်သက်ပြီးတော့အိတ်ကလေးတွေကိုပြကြတယ်လို့ပရိသတ်ကလေးအဲတန်တယ်ပေါ့နော်အိတ်ကလေးတွေ branded တော့မဟုတ်ဘူးအဲဈေးလည်းချိုတယ်ဆိုတော့ဟို branded တရားကြတော့လေပတ်စံနေအများကြီးပေးရပြီးတော့တစ်ခါတလေကျရင်ပုံမြင်မလှအောင်အဲတည့်ရတိုင်းပဲ branded တွေဖြစ်တော့လူရဟိုကိုက brand ကိုပဲကင်ကျင်တဲ့စိတ်ကြောင့်ဒါလျင်အဲ့ branded အကြီးတွေကိုကင်ကြတာတကယ်တကယ်တမ်းကျတော့အဲ့အကြီးတွေကမလာပုံတုံးကြီးဖြစ်နေတယ်လေသားတွေဘာတွေကပိုကောင်းမယ်ပို့ပြီးတော့ဒါပေမဲ့ဟိုဈေးသက်သာတဲ့အိတ်ကလေးတွေကပုံကတော့သူတို့နဲ့နှိုင်းရှင်လို့ရတဲ့ပုံလေးတွေဒီဇိုင်းလေးတွေအရင်လှတယ်ဒီလေသားတို့ဘာတို့တုံးတဲ့ quality ပေါ်မှာပဲမူတည်တာပေါ့လေဒါပေမဲ့သူ့ဈေးနဲ့သူကတော့အရန်တန်ပြီးတော့ခိုင်းလို့ကောင်းတယ်ပေါ့နော်ကဲကြာမယ်နော်နံပါတ်1ပြကျင်တာကတော့ဒါကတော့မေမေရွေးလိုက်တဲ့အိတ်ကလေးပါချစ်စရာကောင်းတယ်နော်ဒီအိတ်ကလေးကအဲသူကနာနီမဲနာအော် sorry ဒီစိတ်ကနာနီတဲလီပိုရ် answer ဒီစိတ်ကလေးနဲ့သူ့ရဲ့ဒီမှာဒီစိတ်ကလေးကဒီမှာနော်ဒီကလေးဆိုတော့သူကလေတစိတ်ကလေးမှာရေးထားတဲ့ price ကအဲ့တစိတ်ကလေးမှာရေးထားတဲ့ price က $78 တဲ့ $78 တော့တန်နေအိတ်ကလေးပေါ့နော်ဒါပေမဲ့အခုသူတို့ကဟို holiday season တွေရှိရတဲ့အတွက်လို့ Christmas တို့ New Year တို့ season တွေရှိရတဲ့အတွက်လို့သူက short ထားတာပေါ့လေဆိုတော့ဒီကံကမေစီယာဒီစိတ်ကလေးနဲ့ဘလောက်လျှော့လိုက်လဲဆိုတော့22.99ပြ21.99 ပေါ့နော်ဆိုတော့အရန်ဟိုတန်တယ်ရန်ဒီအိတ်ကလေးကိုလည်းကြည့်ပါအောင်ချစ်စရာလည်းရန်ကောင်းတယ်နော်ဒီလိုသူကလေအထဲမှာဘာပါလဲဆိုတော့ဒီကတော့ကျိုးအရှိမပါဘူးကျိုးအရှိနဲ့တိုင်းပြီးလွယ်လို့ရတဲ့အိမ်မျိုးမဟုတ်ဘူးဒါပေမဲ့လို့အဲ့လိုပခုံးလေးပေါ့တဲ့ပခုံးပေါ့လေ shoulder bag လို့လုပ်လို့ရတယ်ပြီးတော့လက်ကလေးမှာချိတ်ပြီးတော့လည်းသွားလို့ရတယ်ပေါ့နော်အင်းသူရဲ့အိတ်ထဲမှာအထဲမှာတစ်စိတ်ကလေးပါတယ်ဆိုပြီးနေပေါ့နော်ဆိုတော့ချစ်စရာလေးနော်ဒီကလေးကဒီလိုလွယ်မလားဒါမှမဟုတ်ရင်ဒီလိုကိုင်မလားအော် sorry မပြတာနည်းနည်းတော့အဆင်မပြေဖြစ်နေတယ်နေရာကနည်းနည်း okay ကဲနောက်တစ်ခုကတော့ဒါလေးပါအယောင်လေးကိုကြည့်ပါဦးဖောက်ပါအယောင်လေးခရမ်းအယောင်လေးဒါလေးရဲ့ဈေးကိုပြောပြမယ်ဈေးရကြတော့သူကအရင်သူတို့ရဲ့ original ဈေး compare ပေါ့နော် comparable value က $79 နဲ့ရောင်းနေတဲ့8တီနဲ့ compare လုပ်လို့ရတဲ့ quality ကအဲ့လိုမျိုးသူတို့ပြောထားတယ်ပေါ့နော် $79 နဲ့ရောင်းနေတဲ့8တီနဲ့ compare လုပ်ပြီးတော့ရောင်းလို့ရတယ်ဆိုတဲ့ quality ရှိတယ်သူတို့ရောင်းပေးတဲ့ဈေးကတော့24.99 ဆိုတော့ $25 ပေါ့နော်ကြည့်ပါဦးဒေါ်လာ25ချက်ဒေါ်လာ25ချက်နဲ့ဒီလောက်လှတဲ့အိတ်ကလေးကိုရရတယ်။သူတို့ရဲ့ဟို zip ကဒါက stainless steel လေးပေါ့နော်။ဒီမှာလည်း steel ရောင်လေးသုံးထားတယ်။ပြီးတော့ zip ကိုဆွဲပြီးတော့ဖွင့်ရတာလည်းလွယ်ကူရဲ့။အထဲထဲကိုကြည့်မယ်ဆိုရင်သူကတော့အိတ်ကလေးကိုပေါင်းပေါင်းလေးဖြစ်အောင်ဆက်ကူရေးထည့်ထားတယ်
ဆိုတော့စက်ကလေးကိုထည့်မယ်ထည့်ပြမယ်ဒီမှာကြည့်ပါအဦးအထဲမှာကျိုးရှိပါတယ်ကျိုးရှိပါပြီးတော့အထဲအတွင်းဒီဇိုင်းဟာဒီမှာ Juicy country. The Los Angeles, the California. Oh, the Los Angeles, California. Do a company. I'm a chapter. So, yeah, ไอ้ကလေးတွေကိုလေไอ้ကလေးတွေမြင်လိုက်ချစ်ပြီးတော့ဝယ်တယ်အဲဈေးသက်တာတဲ့ไอ้ကလေးတွေခေါ်တယ်ဘရန်ဒက်တွေရိုက်ကြောင်းတစ်ခါတလေမှဝယ်တယ်စီးစီးတယ်အများကြီးအဲဆိုတော့ဟိုဒီလိုမျိုးချစ်စရာကောင်းတဲ့ไอ้ကလေးတွေကိုဝယ်ပြီးတော့ဒါဖြစ်လဲဆိုတော့စိတ်ကပါဖြစ်လဲဆိုတော့ဆွေမျိုးတွေချစ်တဲ့ချစ်ခင်တဲ့သူတွေကိုပေးခြင်းနဲ့စိတ်အများဖြစ်တယ်သူတို့ဟိုမြန်မာပြည်ရောမြန်မာ
Okay, saku li te ta ro, saku a pang pang li pshet ta po no. Ero eke li ru dwe lu shi yin chite, chibi yo zi chou yin wei le, wei bi ro, bi ro mei sui li u le, la sang bi lu gao na po no. Sui miu ri a le, a nya yi shi ya so, ta mei li hu a ku chay ma le, toa lu la lu a le khep de su ro li, a mi ma bi yu mi yao da tro ja wa li. Tapi memu lucu ni sih lucu sih, alu tak ku nak ku teteh bayi lay, ya apa no, alu sura weta ya. Nau tak ku jamai, nau tak ku garo. Tu ne jam tu tu be, cibau nau dia. Tu asui line, tu asui line. Kena kian yang line tu tu be, tu make up yang line lupa apa no, make up yang line. Ia usua ni. Oh, anak B B ya B ujar oleh dua nasi lini, ani itu kupon, no? Asalnya tu ayam cecia kau ni. Tapi macam tu apa? Yang kau nak kaya yang lini, yang kau itu alu poli, seno orang tu, tu ga tu $30 ni yang ni $29.99 ni yang ni $30 ni yang ni, oh di ekli aro $25 ngaja tetap di nak kuma, di nak kuma ngaja. Kayaan yang dia pobi ngaja tetarai, tali dia pobi ngaja pomiare, dollar five dollar pomiare. Tuah, yang ni jangan, yang as kahpi red kahdi di naya mali, yang ni pula si pomiare. So lo, ekli itu, yang aku pernah dah mahu dolar, ekli yang ni aku cipu kau ni, so lo kita boleh dek. Biro, taro yang dekau boleh tara. ดีดีดีอะไรนี่อะไรนี่อะไรนี่สิเลยแต่ตอนนี้อะไรนะจอนะเซเว่ไปยาร์20ดอลลาร์ไปยาร์มาจีบเอาจูบไปเลยเอ็กลิปอ่ะนะยังจะเลยไอ้เมซี่มาลี Ini dia kualiti kambio yang cepukan. No, ada video. Video siapa sih? No, mesinnya aku pergi jemari. Eh, nak le, lu. Tengah jam ni le di lu. Ini dia cai ni melucu le, no. Tengah jam ni le. Ini dia. Ikan ini, mewah mewah dua ya. Ikan ini so, ikan ini pujai.
အိတ်ကလေးကြိုက်တယ်ဖက်နက်ကလေးကြိုက်တယ်ပေါ့နော်အဲကျမကတော့လေဟိုဥစားမျက်နှာဘာမှမလိမ့်တဲ့အတွက်ဆိုမိတ်ကပ်တွေနှာခမ်းညီတွေအဲ့ဒါတွေကိုကျမကဘာမှမသိဘူးဘာမျိုးစားကောင်းပြီးတော့ဘာမျိုးစားလိမ့်ရင်ဘယ်လိုဖြစ်တယ်ဆိုတာကျမကဘာမှမသိကျောင်းနားမလဲဘူးငယ်တည်းကနားမလဲတာငယ်ငယ်တည်းကတနခါပဲလိမ့်ခဲ့တယ်ပြီးမှပြီးမှတော့လေအဲ့တော့ဟိုဟိုတခါတလေသာတခါတလေသာအတော်ရေပို့ပေးရဲ့မိတ်ကပ်တွေရှိလို့ရှိရင်အဲဟိုအဲ့ဒါလေးဟိုမေလာဆောင်လို့ပါတော့သွားရင်လိမ့်လာတော့ပဲရှိရဲ့ဟိုတန်တဲ့အချိန်လေးကြတော့ဘာတနခါပဲလိမ့်ပြစ်တယ်အာဒီရောက်တော့တနခါလည်းမလိမ့်ပြစ်ဘူးဒီတိုင်းရယ်ဆိုတော့ဟိုအလှအလှပြင်းတဲ့ပစ္စည်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်နားမလည်ဘူးပေါ့နော်အဲညီမလေးကတော့ကျမညီမလေးကတော့ကျမထပ်ပို့ပြီးတော့ဒါလေးနားလေဆိုတော့เออตะเกร้อไอ้ปิสิลีนี่แหละหูซี้ฉะทาอะไรရှိတယ်ဟိုဟိုမျိုးစားကောင်းတာလေးမြေမပြီးမြေမပြီးมาတုံးလို့ကောင်းတဲ့ဟာလေးပေါ့လေမျိုးစားကောင်းတာလေးရှိရဲ့အဲ့ဒါလေးတွေလည်းကြုံတဲ့အခါကြလို့ရှင်ဝယ်ထားမယ်အဲအဲ့တော့ဒီနေ့ကတော့အိတ်ကလေးတွေအကြောင်းပြောခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်နောက်ကပြန်တွေ့ကြမယ်เนาะနောက်တစ်ခုနဲ့ပါတတား